အဲ့တော့အပေါင်းတို့မြောက်စားတွေကိုဆရာတို့ဒီ base တန်းမှာအလွယ်တကူပြုလုပ်နိုင်တယ်တော်များများကလည်းကျွမ်းကျင်ပြီးသားပဲအဲ့တော့ဆိုလိုချင်တာကဒီမှာက3နဲ့4နဲ့ပေါင်းတယ်ဆိုပါတော့3နဲ့4နဲ့ပေါင်းတယ်ဆိုရင်ဆရာတို့က3ပြီးတော့4 5 6 7ဆိုပြီးတော့ဇက်တိုက်ရည်တွက်သွားတာကိုပေါင်းတယ်လို့ခေါ်တာဖြစ်ပါတယ်တကယ်တော့ရည်တွက်တာပဲဖြစ်ပါတယ်ထည့်သွင်းပြီးတော့ဇက်တိုက်ရည်တွက်သွားလို့ရှိရင်ဒါပေါင်းတဲ့သဘောပဲဖြစ်ပါတယ်အဲ့လိုပေါင်းရင်းနဲ့ဆရာတို့ပေါင်းလိုက်တဲ့တန်ဖိုးတွေကတကယ်လို့အဲ့တန်ဖိုးတွေက10တဲ့များသွားလို့ရှိရင်ဆိုလိုချင်တာ sorry 6တဲ့များသွားလို့ရှိရင် overflow ဖြစ်လို့ရှိရင် carry အနေနဲ့ပို့ပေးရတာဖြစ်ပါတယ်အဲ့လိုမျိုး6တဲ့ပို့သွားတဲ့ကောင်တွေကိုဆရာတို့အရင်တော့ပြောခဲ့သလို overflow ဖြစ်သွားတဲ့ကောင်တွေအဲ့ဒီ frequency တွေကိုဆရာတို့က carry လို့သင်္ချာစကားနဲ့ခေါ်ပါတယ်ဥပမာဆိုလို့ရှိရင်398နဲ့44နဲ့ပေါင်းမယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒီကောင်က12ရသွားတယ်12ရတော့တစ်ကို carry အနေနဲ့အပေါ်ပို့ပေးရမှာဖြစ်ပါတယ်ပြီးတော့မှဆရာတို့အနေနဲ့အဲ့ဒီ carry ကိုထည့်ပြီးတော့ပေါင်းပေးရမှာဖြစ်ပါတယ်အဲ့တော့10ထက်6ထက်ကျော်သွားလို့ရှိရင်သူ့ကိုအပေါ်ပို့ပေးရမှာဖြစ်ပါတယ်အဲ့တော့သူက6တဲ့ကြီးတဲ့ကောင်တွေအကုန်လုံးကိုဟိုဘက်ကိုပို့ရမှာဖြစ်ပါတယ်ဒီနည်းနဲ့အပေါင်းဆိုတဲ့ကောင်ကိုဆရာတို့ဖန်တီးထားတာဖြစ်ပါတယ်အဲ့တော့နမူနာတစ်ခုလောက်ထပ်ကြည့်ရအောင်7 9 2 4 8 8ဒီမှာဆိုရင်သူက6တဲ့ကျော်သွားပြီ10ဖြစ်သွားတဲ့ချိန်မှာ0ကိုရေးပြီးတော့ဒီမှာ1ကိုတင်လိုက်တယ်ဆိုချင်တာကသူ့မှာရှိတဲ့အကြီးဆုံး set နဲ့ value တဲ့ကြီးသွားလို့ရှိရင်ဒီဘက်ကိုတစ်တင်ပေးလိုက်တဲ့ကောင်ကိုဆရာတို့က carry လို့ခေါ်တာဖြစ်ပါတယ်အဲ့ကောင်လေးကိုပို့ပေးလိုက်ရတဲ့ကောင်လေးကိုဒီ carry လို့ခေါ်တာ carry ဆိုတာဒီ number system မှာရှိတဲ့အကြီးဆုံးကဏ္ဍတဲ့ကြီးသွားလို့ overflow ဖြစ်သွားလို့ရှိရင်0ကိုရေးပြီးတော့ဟိုဘက်ကို increment တစ်ခုတစ်တင်ပေးလိုက်ရတာကို carry လို့ခေါ်တာဖြစ်ပါတယ်အခုလိုပဲဒီမှာဆက်ပေါင်းတဲ့အချိန်မှာလည်းcarry ထက်ရလာအောင်မှာဖြစ်ပါတယ်အဲ့တော့နောက်ဆုံးမှာဒီကောင်ကသူ့ကဏ္ဍတွေကုန်သွားလို့ရှိရင် carry ကိုအောက်ချလိုက်တာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် carry ကတင်စရာနေရာမရှိတော့ဒီမှာရှေ့ရောက်လာတာဖြစ်ပါတယ်အဲ့တော့ဒီ binary မှာရောဘယ်လိုမျိုး carry ကိုအသုံးချကြမလဲဘယ်လိုအပေါင်းနှုတ်တွေပြုလုပ်ကြမလဲအဲ့တော့ binary မှာက1နဲ့0နဲ့ပေါင်းလို့ရှိရင်1ရပါတယ်0နဲ့1နဲ့ပေါင်းရင်လည်း1ရပါတယ်0နဲ့0ပေါင်းရင်တော့0ပဲရပါတယ်ဒါလည်းရည်တွက်တာဖြစ်တဲ့အတွက်ကြောင့်ရိုးရိုးလေးပဲစဉ်းစားတာဖြစ်ပါတယ်တကယ်လို့ဆရာတို့ပေါင်းတဲ့တန်ဖိုးက1နဲ့1နဲ့ဖြစ်ခဲ့ပြီဆိုရင်တော့သူ့မှာ0နဲ့1ပဲရှိတဲ့အတွက်ကြောင့်အကြီးဆုံး1နဲ့ကျော်သွားတဲ့အခါကြာလို့ရှိရင်0ရေးပြီးတော့အရင်ပုတ်စာရည်လိုပဲ1 carry တင်ပေးရမှာဖြစ်ပါတယ်ဒီ carry လေးတစ်လုံးပို့လာပါလိမ့်မယ်အဲ့ဒီဟာလေးကိုအခြေခံပြီးတော့အပေါင်းနှုတ်လေးတွေစဉ်းစားကြည့်ရအောင်အဲ့တော့ကိန်းဂဏန်းတစ်ခုကိုပေါင်းကြည့်ပါမယ်1001နဲ့ဆရာတို့1101နဲ့ပေါင်းကြည့်ရအောင်အဲ့လိုပေါင်းကြည့်လိုက်လို့ရှိရင်1နဲ့1နဲ့ပေါင်းလို့ရှိရင်2ရပါမယ်2တော့မရှိဘူးမရှိတဲ့အတွက်ကြောင့်10ဖြစ်သွားပါမယ်အဲ့တော့ carry လေး1ထွက်လာပါလိမ့်မယ်1နဲ့0နဲ့ပေါင်းတာဖြစ်တဲ့အတွက်ကြောင့်1ပဲရပါလိမ့်မယ်အဲ့တော့ဒီမှာ1ပဲရပါလိမ့်မယ်ဒီမှာဆိုလို့ရှိရင်010ဆိုပြီးတော့ရမှာဖြစ်ပါတယ်ဒီ1 carry လေးကအောက်ကျလာတာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့binary အပေါင်းနှုတ်တွေကလည်း decimal စနစ်ရဲ့အပေါင်းနှုတ်ကိုသေချာသိထားလို့ရှိရင်သဘောတရားအတူတူပါပဲတ
တခါပြန်ပြီးစဉ်းစားကြည့်အောင်အဲ့တော့တကယ်လို့အခုရေးမဲ့ကဏ္ဍက1111နဲ့1011နဲ့ပေါင်းနေဆိုပါတော့အဲ့ဒါဆိုလို့ရှိရင်1နဲ့1နဲ့ပေါင်းလို့ရှိရင်10ရပါလိမ့်မယ်ဟောဒီမှာဆိုလို့ရှိရင်ဒီကောင်က3ဖြစ်သွားပါပြီ3က11ဖြစ်ပါတယ်ဆရာတို့ပြန်ပြီးတော့အစဉ်တိုင်းပြန်ပြီးတော့စဉ်းစားကြည့်အောင်0က0ပဲဟောဒီမှာဟုတ်လိုက်စက်ဒီစနစ်မှာ0 base 10မှာ0 base 2မှာလည်း0ပဲ1မှာလည်း1ပဲ2မှာကြာလို့ရှိရင်ဒီကောင်က1 0 3မှာကြာလို့ရှိရင်1 1ဖြစ်ပါတယ်အဲ့တော့ဆရာတို့မှာ maximum ဖြစ်နိုင်တဲ့တန်ဖိုးက3 ထိပဲဖြစ်နိုင်တယ်ဆိုတဲ့အတွက်ကြောင့် carry ပါထည့်ပေါင်းရင် maximum ဖြစ်နိုင်တာ3 ထိပဲဖြစ်နိုင်တဲ့အတွက်ကြောင့်ရလာမယ့်ကောင်က11ထိပဲရှိပါလိမ့်မယ်ဒါဆိုရင်ဒီ case မှာဒီကောင်က11ဖြစ်သွားတဲ့အကြောင်း1ကိုအောက်ချပြီးတော့နောက်ထပ်1 carry တိုးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်11ဆိုတော့0ဖြစ်ပြီးတော့ carry 1တိုးလာပါလိမ့်မယ်3ဖြစ်သွားပြီဆိုတော့11ဖြစ်သွားပါလိမ့်မယ်အဲ့တော့ဒါဆိုလို့ရှိရင်ဒီ carry ယူတဲ့သဘောကိုသိသွားပြီလို့ထင်ပါတယ်ဒီပုံစံတွေများများတွက်ပြီးဖို့လိုပါမယ်ဆရာတင်တဲ့ဟာကိုမကြာခဏပြန်ပြီးတော့ကြည့်ပြီးဖို့လိုရမှာဖြစ်ပါတယ်ဖတ်စာအုပ်ကိုလည်းကြည့်လို့ရပါတယ်အဲ့တော့ဆရာတို့က8 bit ကို1 byte လို့သုံးတာဖြစ်တဲ့အတွက်ကြောင့်8 bit ကိုသုံးပြီးတော့အပေါင်းနှုတ်တွေပြုလုပ်တာဖြစ်ပါတယ်8 bit ကိုသုံးတဲ့အချိန်မှာဆိုလို့ရှိရင် maximum ဖြစ်နိုင်တဲ့တန်ဖိုးက1 8လုံးဖြစ်ပါတယ်1 2 3 4 5 6 8နောက်ထပ်ကဏ္ဍတစ်လုံးရဲ့ binary ကဏ္ဍတစ်လုံးရဲ့ maximum ဖြစ်နိုင်တဲ့ကဏ္ဍကလည်း1 8လုံးပဲဖြစ်ပါတယ်1 2 3 4 5 6 8အဲ့တော့ maximum သူသိမ်းနိုင်တဲ့8လုံးရဲ့ maximum သိမ်းနိုင်တဲ့တန်ဖိုးကငကိုတွေကဒီ1 8လုံးဖြစ်နေတဲ့အတွက်ကြောင့်နောက်ထပ်ကဏ္ဍလေးတစ်လုံးပေါင်းလိုက်တာနဲ့သူက overflow ဖြစ်သွားပါပြီသူ့မှာသာဒီ8 bit ပဲရှိတယ်ဆိုလို့ရှိရင်သူ့တန်ဖိုးတွေကလွဲသွားပါပြီအဲ့တော့အဲ့ဒါလေးကိုနမူနာဆန်းကြည့်အောင်ဆရာတို့အနေနဲ့ပထမဆုံး1 2 3 4 5 6 8အဲ့တော့ကဏ္ဍကအပြည့်ဖြစ်နေပြီသူ့လာပေါင်းမယ်ကျန်တဲ့ကောင်တွေက0တွေပဲထားပါတော့11လာပေါင်းမယ်အဲ့လိုပေါင်းလိုက်တာနဲ့ဘာဖြစ်သွားမလဲဆိုတော့1နဲ့1နဲ့ပေါင်းလို့ရှိရင်2ဆိုတော့10 3ဆိုတော့11 2ဆိုတော့10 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 10ဒီမှာလာပါပြီ10ကိုလုံးဖြစ်သွားပြီကိုလုံးပြတဲ့အခါမှာသူ့မှာကိုလုံးမရှိတဲ့အတွက်ကြောင့်ဒီတစ်လုံးကပျောက်သွားပြီးတော့8 bitပဲရှိမယ်ဆိုရင်သူ့တန်ဖိုးကတကယ်တော့1 8လုံးဆိုလို့ရှိရင်တန်ဖိုးကဘယ်လောက်ဖြစ်မလဲဆိုတော့255ဖြစ်ရမှာဖြစ်ပါတယ်1 8လုံးက255ဖြစ်ရမှာဖြစ်ပါတယ်1 8လုံးက255မဖြစ်ဘဲနဲ့အဲ့တစ်လုံးမရှိတော့ဘဲနဲ့102ပဲကျန်တော့တာတွေ့ရမှာဖြစ်ပါတယ်2ပဲကျန်တော့တာဖြစ်ရမှာတကယ်တမ်းသူဖြစ်သွားမှာ255နဲ့11ဆိုတော့3နဲ့ပေါင်း258ဖြစ်ရမှာ258မဖြစ်ဘဲနဲ့တန်ဖိုးက2ဖြစ်သွားပါတယ်ဘာဖြစ်လို့ဆိုတော့သူက1က overflow ဖြစ်သွားလို့ပါအဲ့တော့အဲ့သဘောတရားလေးတွေကိုနောက်ပိုင်းကျရင်သဘောပေါက်လာမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ8 pin နဲ့မလုံလောက်တဲ့အတွက်ကြောင့် data တွေများများသုံးကျင်နေဆိုရင်256တဲ့ကြော်ပြီးတော့ပေါင်းကျင်နေဆိုလို့ရှိရင်သိမ်းကျင်နေဆိုလို့ရှိရင်8 pin နဲ့မရတော့16 bit ကိုပြောင်းပြီးတော့သုံးလို့ရမယ်အဲ့တော့ရှစ်လုံးဆိုရင်2 to the power 8ဆိုတော့256ထိရမယ်16ဆိုရင်2 to the power 16ထိရမယ်အဲ့ဒီမှာမှ data တွေကိုမလုံလောက်သေးဘူးဆိုလို့ရှိရင်32 bit ထိတိုးပြီးတော့သိမ်းလာပါတယ်2 to the power 32ထိရမယ်အခုအဲ့ဒါနဲ့ကိုမလုံလောက်လို့64 bit 2 to the power 64အထိကိုပြောင်းပြီးတော့သုံးလာတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီ binary တွေအလုပ်လုပ်တဲ့သဘောတရားရဲ့အခြေခံလေးကိုတော့သိပြီလို့ယူဆပါတယ်ဒီသင်ခန်းစာလေးကိုဒီလောက်နဲ့ပဲဖြတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်